အိန္ဒိယရေတပ်မှတာဝန်ထမ်းဆောင်နေတဲ့မူတန်း26ဦးမှာကိုရိုနာဗိုင်းရပ်ပိုးစစ်ဆေးတွေ့ရှိထားပြီးအများစုကမွန်ဘိုင်းရဲ့အဓိကရေတပ်စခန်းတစ်ခုမှာဖြစ်တယ်လို့သိရပါတယ်။ကိုရိုနာဗိုင်းရပ်ကူးစက်ခံထားရသူရေတပ်အမှုရ20ဟောင်းအနောက်ပိုင်းရေတပ်စခန်းဌာနချုပ်အခြေစိုက်ရာ INS Angries ကမှဖြစ်ပြီးရေတပ်သင်္ဘောတွေနဲ့ရင်းငုပ်သင်္ဘောတွေပေါ်မှာတော့ကိုရိုနာဗိုင်းရပ်ကူးစက်မှုမရှိဘူးလို့ရေတပ်ကထုတ်ပြန်ပါတယ်။အိန္ဒိယမှာလက်ရှိကိုရိုနာဗိုင်းရပ်ကူးစက်ခံရသူပေါင်း 16,000 ကျော်ရှိပြီးသေဆုံးသူ 900 ကျော်ရှိနေပါတယ်။ရေတပ်ထုတ်ပြန်ချက်အရဗိုင်းရပ်ပိုးရှိနေတဲ့စစ်သားတဦးနဲ့ထိတွေ့ဆက်ဆံမိသူရေတပ်အမှုရန်တွေကိုရောဂါစစ်ဆေးခဲ့မှုတွေလုပ်ခဲ့ပြီးအများစုကကိုရိုနာဗိုင်းရပ်ရှိနေပေမဲ့ရောဂါလက္ခဏာမပြကြဘူးလို့သိရပါတယ်။အားလုံးကိုရောစစ်ဆေးကုသလှုပ်ဆောင်နေပါတယ်။ရေတပ်မှာဗိုင်းရပ်ကူးစက်ခံရသူ 20 ကျော်ရှိလာချိန်ကြီးတပ်မှာတော့ 10 ဦးသာပိုးတွေ့ထားပါတယ်။ကမ္ဘာ့ကယောဂါကိုရိုနာဗိုင်းရပ်တိုက်ဖျက်ရေးအိန္ဒိယအစိုးရရဲ့ကြိုးပမ်းမှုတွေမှာရေတပ်လဲပါဝင်နေပြီးလူနာတွေကိုထားရှိကူသဖို့နေရာကွာရန်တင်းစခန်းတွေကိုရေတပ်ကပြင်ဆင်ပေးခဲ့ပါတယ်။တခြားနိုင်ငံတွေရဲ့ရေတပ်အမှုရန်တွေမှာတော့ဗိုင်းရပ်ပိုးကူရာအိန္ဒိယထက်စောခဲ့ပြီး American Legion သင်္ဘော USS Theodore Roosevelt ပေါ်ကအမှုရန်600ကျော်မှာဗိုင်းရပ်ပိုးတွေ့ရှိထားကတဦးသေဆုံးထားပါတယ်။တားပြင်ပြင်သစ်လင်းတင်သင်းမော်ချာတီစကောပေါ်ကအမှုတန်း2300ကျော်မှာတဝန်နီးပါးကကိုရိုနာဗိုင်းရပ်ကူးခံထားရပါတယ်။